မနေ့ကဇူလတိလအကြောင်းပြောခဲ့ပါတယ်နော်ဒီနေ့ကတော့မဇ္ဈိမတိလခေါ်တဲ့အလဲအလဆတိလအကြောင်းကိုဆက်လက်ပြောဖို့လိုလာတယ်သို့သောမနေ့ကဇူလတိလအကြောင်းကိုပြောပြခဲ့အပိုင်းမှာမပြောသေးဘဲကျဉ်းကျန်နေသေးတဲ့အပိုင်းကန္တနှစ်ခုလည်းရှိတယ်ပြောပြီးတဲ့အကြောင်းရာဒီကျက်ကနည်းနည်းထပ်မှန်ပြီးတော့ပြန်လည်ပြောပြဖို့အကြောင်းလေးတစ်ခုနဲ့ပေါ်လာပြန်တယ်နော်ညာတို့ကဘုန်းကြီးတို့ယဝနဲ့ဂေါတုမအကြောင်းကိုနည်းနည်းပြောခဲ့တယ်ပြောခဲ့တော့ဒီနေ့ဒီအယူအဆနဲ့ပတ်သက်ပြီးတော့အနောက်တိုင်းမှာပြောနေတဲ့စားတုံးနေတဲ့ပစ္စည်းတွေနဲ့အိန္ဒိယဘက်မှာစားတုံးတဲ့ပစ္စည်းနဲ့အမျိုးအစားကတော့နည်းနည်းလေးကွာဟတ်ချက်ရှိရခင်ကရှိခဲ့ပုံပေါ်ပါတယ်နော်ဒါကြောင့်စာပေမှာစဘာခုနှစ်မျိုးထဲမှာယဝမယောဂေါတုမနတ်ကောက်ဆိုပြီးဒီလိုပဲဘာသာပြန်ခဲ့ကြတဲ့ရှိရခင်ကခုဒီနောက်ပိုင်းကာလကျတော့ဒီမယောဆိုတာနဲ့ပတ်သက်လို့မယောကိုတော့ဂျုံချင်းဒီလိုလဲဘာသာပြန်နေတောင်မျိုးဆရာတော်ကတော့တချို့ဘာသာပြန်နေမှာတော့ဗာလိစံဆိုပြီးဒီလိုဘာသာပြန်တာလည်းရှိအဲဒီတော့အနောက်တိုင်းမှာကသူတို့က၄မျိုးဖြစ်တယ်တမျိုးကတော့ဘုန်းကြီးတို့ဗာလိစံဖြစ်ပါတယ်ဒီဗာလိစံကတော့ရေပုံရစီကံအဖြစ်တော့အရက်ချက်ဖို့အတွက်တဲ့ဆိုင်ပြောတဲ့သံသမာတစ်မျိုးဖြစ်ပါတယ်။နောက်တစ်မျိုးကတော့ခုခေတ်မှာအသုံးအသည့်အသည့်များနေတဲ့ကွေကအုပ်လို့ခေါ်တဲ့အုပ်တစ်မျိုးဖြစ်ပါတယ်။ဒီအုပ်တစ်မျိုးကတော့ဘုန်းကြီးတို့နိုင်ငံမှာအများသုံးနေကြဖြစ်တဲ့မုံစမ်းနဲ့ခတ်ဆင်ဆင်ဒူပါတယ်။နောက်တစ်မျိုးကတော့မင်းညာကဘုန်းကြီးပြောခဲ့တဲ့ဂျုံချမ်းအရင်ဂျုံချမ်းမှာတချို့ကအညိုရောတချို့ကအမဲရောနည်းနည်းလေးပုံမဲတဲ့ဂျုံချမ်းလည်းရှိတယ်နည်းနည်းတော့ညိုနေတဲ့ဂျုံချမ်းလည်းရှိပါတယ်နောက်တစ်မျိုးကတော့ဂျုံပြူဖြစ်ပါတယ်နော်အဲ့ဒီဂျုံမဲဂျုံပြူဆန်စပါးဒီဟာစပါးခုနှစ်မျိုးထဲမှာပါပါတယ်အဲ့ဒီတော့စပါးခုနှစ်မျိုးထဲမှာပါနေတဲ့အခါကျတော့ညကမပြောဘဲနဲ့ပြန်ရင်ခဲ့တဲ့အကြောင်းအရာလေးတစ်ခုတရားဟောပြီးမှသတိရတယ်။ပါဇက်နဲ့ကြိုက်ပြန်ပြီးမစမ်းကောင်းတဲ့ပစ္စည်းဝတ္ထု၅မျိုးရှိတယ်ဆိုညကပြောခဲ့တယ်။အော်ဒနာဆန်ထွက်ပစ္စည်းတတုကုမာတ်ခုနကပြောခဲ့တဲ့ဂျုံထွက်ပစ္စည်းမျိုးမျိုးတွေပဲမုံလုံးလို့ပါတော့နော်။နောက်တစ်ခုမေဆာငါမန္တအတ္တဆိုပြီးပေါင်းလိုက်တော့ဘောဇဉ်ဘယ်နှပါလဲ၅ပါအဲ့ဒီဘောဇဉ်၅ပါကိုပါဇက်နဲ့ကြိုက်ဖဲ့ပြီးတော့မစားရဘူးဆိုပြီးတော့ဒီလိုညကပြောခဲ့တယ်ပြောတဲ့အဓိပ္ပာယ်လဲနားလည်သင်တော်တော့နားလည်ပါလိမ့်မယ်ဘုန်းကြီးကအာယုံကဇတဝဇ္ဇပဲအာယုံစိုက်သွားတော့ဇတဝဇ္ဇတွေပါဇက်နဲ့ကြိုက်ဖဲ့စားတာတော့ပြောမိတယ်ဒါပေမဲ့ဒီဘက်ကတက်တလုံဘက်မှာရှုပ်ထွေးနေတာကတော့မဟင်းကနဲ့ခောက်ဆွဲဖြစ်ပါတယ်နော်သူကဆန်တဲ့ပစ္စည်းနဲ့ဂျုံတဲ့ပစ္စည်းဖြစ်တယ်။ဆန်တဲ့ပစ္စည်းနဲ့ဂျုံတဲ့ပစ္စည်းဖြစ်တော့ဖြစ်တဲ့ပုဂ္ဂိုလ်ရင်းလားတော့မဟုတ်ဘယ်လိုပုဂ္ဂိုလ်လေးတော့မသိဘူး။သူတို့ကလည်းဘယ်လိုအိုင်ဒီယာရှိတယ်မသိဘူး။မုံရင်းကဆိုလည်းသူတို့ကလှေတော်လို့ရမှကြိုက်တယ်။ခန့်ပြည့်ပြည့်ဆိုရင်သူတို့ကသိမကြိုက်ခြင်း။ခေါင်းဆွဲဆိုလို့ရှိရင်လည်းဘာလဲ။ဘာခေါင်းဆွဲညခေါင်းဆွဲပေါ်လဲစုံနေတာပဲ။သူကတလန်လောက်နလန်လောက်ရှည်နေတာမှသူကပုံချိုက်ပုံရတယ်နော်ဒီတော့အဲ့ဒီရှည်တာတွေကိုသူကပါဇက်ထဲသွင်းလိုက်တော့အကုန်လုံးကမဝင်များမို့မဝင်တော့ဘာလုပ်လဲပါဇက်ကလေးနဲ့ခွတ်ဆိုဖြတ်ချတယ်အဲ့ဒါပဲအဲ့ဒါပဲဟုတ်တယ်မလားဒါညာနေမှာအဘတ်တဲ့လုပ်ငန်းပဲဒါကြောင့်ဘုန်းကြီးကလည်းဈာဇံကိုတော့လက်လေးသစ်ပမာဏလောက်လက်သုံးသစ်ပမာဏလောက်ဖြတ်ဖြတ်ပြီးချက်ဖို့အကြံပေးထားဘူးပါတယ်။ခေါဆွဲနဲ့မဟင်းကတော့အကြံမပေးဘူးဖြစ်တယ်နော်။အဲဒါကြောင့်ခေါဆွဲနဲ့မဟင်းကလည်းခေါဆွဲဖြတ်ရတယ်လွယ်ပါတယ်နော်။လက်လေးသစ်ပမာဏလောက်သာဖြတ်တော့ပြီးတော့ကိုကြိုက်တယ်လို့ချက်ပြုတ်စီမံမယ်ဆိုရင်လည်းရဟန်းတော်များအထွတ်လည်းကူသွားမဲ့သဘောရှိတယ်။အလားတူပဲခွန်ကြီးတို့ဒီမုန်တီကတော့ဟင်းလည်းနည်းနည်းပြစ်မယ်ဆိုလို့ရှိရင်တော့
လက်နဲ့ပဲဖြတ်ရတာနည်းနည်းလွယ်ကူတဲ့သဘောတော့ရှိပါတယ်။ဟင်းကကျဲနေမှဆိုရင်တော့ဖြတ်ရတာနည်းနည်းလေးခက်တဲ့သဘောတော့ရှိပါတယ်။ကဲနောက်တစ်ခုကတော့ညကပြောခဲ့တဲ့ပြောင်းမှုပဲ။ဘုန်းကြီးပြောင်းမှုအကြောင်းညကပြောခဲ့တယ်လေ။သူတို့ဘယ်လိုထင်ရတယ်မသိဘူး။ဒီနေ့ဘုန်းကြီးသမီးတွေပြောင်းမှုတွေကြီးပဲ။အဲ့ဒါပဲဘုန်းကြီးကပြောင်းမှုစားညလို့ပြောတယ်နဲ့တူတယ်လို့သူတို့ထင်လားတော့မပြောတတ်ဘူးနော်။ဘုန်းကြီးပြောလို့တဲ့အရင်းပဲကပြောင်းမှုကိုပဇက်နဲ့ကိစ္စခြင်းသည်ပြဿနာဝင်ကြီးတော့အရာရှိနိုင်တယ်ဆိုတဲ့အကြောင်းပြောလို့ရင်ဖြစ်ပါတယ်။သို့တော့ဒီပြောင်းမှုအယူဆနဲ့ပတ်သက်ပြီးတော့ဝိသုဒ္ဓေါဆိုတော့ဘုရားကြီးရဲ့အယူဆနဲ့ခင်မွန်ဆိုတော့ဘုရားတို့ရဲ့အယူဆကနည်းနည်းကွဲပြားတဲ့သဘောရှိပုံရတယ်။ဝိသုဒ္ဓေါဆိုတော့ဘုရားကတော့ဒီစဘာခုနှစ်မျိုးထဲမှာပါနေတဲ့ပြောင်းကိုသူကတော့နှံစားပြောင်းကိုသူကဆိုလိုတယ်လို့ယူဆဖို့ပေါ်တယ်အကြောင်းကတော့အညာဒေသတွေမှာဆံရည်စဘာကအရှိခင်ကရှားပါတဲ့အတွက်မရင်းစံလို့ခေါ်ဆိုအပ်တဲ့ဆံဒီကတစ်မျိုးနှံစားပြောင်းလို့ခေါ်ဆိုအပ်တဲ့ပြောင်းအနှံမဖြစ်ပေါ်လာတဲ့ပြောင်းစင်ကတစ်မျိုးအထူးသဖြင့်တော့ဘဲနောက်တို့လို့ဘဲကတစ်မျိုးအဲ့ဒီသုံးခုကိုရောဆက်ပြီးမှထမင်းအဖြစ်နဲ့ချက်ပြုတ်ပြီးစားဆောင်ကြရပါတယ်အဲ့ဒီပြောင်းစံကိုဆိုလိုဟန်တူတယ်လို့ဝိသုဒ္ဓေါဆိုတော့ဘုရားကတော့ယူဆဖို့ပေါ်တယ်ခင်မွန်ဆိုတော့ဘုရားကတော့ပြောင်းစံနှမျိုးလုံးကိုပဲဒီသိက္ခာပုဒ်ထဲမှာပါဝင်တယ်လို့သူကယူဆဖို့ပေါ်ပါတယ်နော်သို့တော့နည်းနည်းလေးတစ်ဖက်ကနေမှတ်တရကြည့်ပါပြောင်းမှုကြီးဘုန်းကြီးတစ်ဖက်ကကဲ့ယူစားနေတယ်ဆိုရင်တော့ကြည့်လို့ကောင်းမှာသိတော့မကောင်းလာဘူးနော်ဒါကြောင့်နည်းနည်းလေးချွေပြီးတော့ကိုယ့်အကူလက်နှစ်ဖက်နဲ့ချွေပြီးစားကြလဲစားလို့တော့ရပါတယ်သို့တော့လက်ဒီကိုစင်အောင်ဆေးပြီးမြုံမုံကင်းစင်အောင်ဆေးပြီးမှချွေမယ်ဆိုရင်တော့အသိပြဿနာမရှိပါဘူးနော်ကဲနောက်တစ်ခုညကမပြောရသေးပဲနဲ့ကြံနေတဲ့အပိုင်းလေးရှိတယ်တူလခူတကန္တကူတမာနကူတာတဲ့ချိန်စင်းလဲအတပြာစင်းလဲတင်းစင်းလဲဆိုပြီးစင်းလဲလေးလေးလှဲ့ပြောင်းမှု၃မျိုးဖော်ပြထားပါတယ်။အဲ့ဒီ၃မျိုးထဲမှာဒုလကုတဆိုတာကတော့ချင်းတွင်ကိုသူတို့ကခောက်ကျစင်းလဲတဲ့သဘောလှက်ပတ်တဲ့သဘောပဲနော်။ရူအဲ့ဒုလကုတမှာလဲသူကရူပကုတအင်္ဂကုတခဏကုတပဋိသနာကုတဆိုပြီး၄မျိုးပြနေပါတယ်။ရူပကုတဆိုတာကတော့အလေးချိန်တူညီနေတဲ့ချိန်ဝင်တွေကိုပုံတရံလုပ်ထားတယ်နော်ပုံတရံချင်းတူညီနေတဲ့ချိန်ဝင်2မျိုးပြုလုပ်ထားပါတယ်အဲ့ဒီလိုချိန်ဝင်2မျိုးပြုလုပ်ထားပြီးတဲ့အချိန်ခါမှာမိမိကသူတော်ဘာပစ္စည်းကိုဝယ်ယူတဲ့အချိန်ခါမှာကြီးတဲ့ချိန်ဝင်နဲ့ဝယ်ယူတယ်မိမိကသရဘကိုပြန်ပြီးပစ္စည်းရောင်းတဲ့အချိန်ခါမှာသေးတဲ့ချိန်ဝင်နဲ့ပြန်ပြီးတော့ရောင်းတယ်။ဥတည်ချက်ကတော့အလေးချိန်ကွာဟတ်ချက်ရှိအောင်ပြုလုပ်တဲ့လုပ်ငန်းခွင်ဖြစ်ပါတယ်။နောက်တစ်ခုကတော့အင်္ဂကုဒ္ဒ။အင်္ဂကုဒ္ဒဆိုတာကတော့သူများရှိကနေပြီးတော့ဝယ်ယူတဲ့အချိန်ခါမှာလက်တစ်ဖက်ကနေပြီးတော့မလုပ်တဲ့ချိန်ဝင်ကိုသူကနည်းနည်းလေးဖိထားလိုက်လက်တစ်ဖက်ကနေဖိထားလိုက်တဲ့ဆိုတာကအလေးထက်ထားတဲ့ဘက်ကိုဖိထားလိုက်နောက်တစ်ခုပြန်ပြီးရောင်းတဲ့အချိန်ခါကျတော့လက်တစ်ဖက်ကနေပြီးတော့ပစ္စည်းရှိတဲ့ဘက်ကိုနည်းနည်းလေးပို့ပြီးတော့ဖိထားလိုက်ပြန်ရောင်းတဲ့ခါကျတော့အလေးဘက်ကနေပော့သွားအောင်ပစ္စည်းဘက်ကလေးလာအောင်ပစ္စည်းချိန်ရှိတဲ့ဘက်ကိုနည်းနည်းလေးလက်နဲ့အသာလေးဖိထားလိုက်မသိမသာဒါချိန်ဝင်မှာလေလေပပလှက်စားတတ်တဲ့ပုဂ္ဂိုလ်ရဲ့အယူဆတစ်မျိုးပါပဲနော်ဒီချက်နဲ့ပတ်သက်ပြီးဘုန်းကြီးအစဉ်ဒီတုန်းကဒကာကြီးတယောက်ကကန္တာခေါ်လာဘာလို့ခေါ်လာဟုပွဲယုံနေမှာချိန်တဲ့ကရိယာတစ်ခုရှိပါတယ်ဒီကရိယာတစ်ခုနဲ့ပတ်သက်ပြီးသူ့ရဲ့အတွေ့အကြုံလေးကိုသူကပြောပြတယ်ရှင်ရခင်ကသူတို့ဆားသွားတော့ပြီးတော့ပေါ်တော့မှသွားတော့ဆားရောက်တယ်ဆားရောက်တော့ဒီအဖိုးကြီးတို့ဦးရဲ့ဘွဲ့ယုံမှာနာမည်ကြီးတော့ဒီဘွဲ့ယုံကိုပဲသွားသွားရောက်နေမိလည်းများတယ်အဖိုးကြီးဘွဲ့ယုံကကြိုးစားမှုလည်းရှိတယ်ဖြောင့်မတ်မှုလည်းရှိ
တို့တော့ယတနာကဘာဖြစ်နေလဲဆိုတော့အဲ့ဒီဘွဲ့ယုံမှာသွားယုံတဲ့သာသမာအလုံးအကုန်ရှုံးရတယ်။ဘာဖြစ်လို့ရှုံးတယ်လဲဆိုတာကိုအဖိုးကြီးကလည်းမသိပါဘူးရိုးရိုးသားသားပဲ။ကုံတယ်ဒီကလည်းရှုံးတော့နောက်ပိုင်းဒီအဖိုးကြီးမသွားဘူးဒီနေ့တော့သူရောက်သွားတယ်။ရောက်သွားတဲ့အချိန်ခါမှာသူကဒီဘွဲ့ယုံပိုင်ရှင်ဖြစ်တဲ့ဒီအဖိုးကြီးကိုအကျိုးကြောင့်ပြောပြတယ်။ပြောပြတဲ့အခါကျတော့ဘယ်လိုသဘောလဲ။ဆိုတော့ဘုန်းကြီးမရှိခင်ကတ္တကိုနည်းနည်းလှည့်ပြလိုက်လှည့်ပြပြီးတော့မှချိန်လိုက်ဆိုလိုတာကကတ္တချက်ထားတဲ့မြေကရေချိန်မကိုက်ဖြစ်နေတဖက်ကနေတယ်တဖက်ကမြင့်အဲဒါသူများပစ္စည်းကိုချိန်တွယ်တဲ့အချိန်ခါမှာအချိန်ရော့အောင်ဖြစ်လို့ထားတယ်ကိုကနေချိန်တွယ်ပြီးတော့သူတို့ဘက်ကိုရောင်းလိုက်တဲ့အချိန်ခါကျမှတော့ရေချိန်တစ်မျိုးပြောင်းပြီးတော့အချိန်စီးအောင်ပြုလုပ်လိုက်ပြန်တယ်ဒီတော့ဟိုမှာဆန်းကပိဋ္ဌာကျင့်တရားရှိတာကသူရှိသွင်းလိုက်ရင်ပိဋ္ဌာကျင့်80 80ပဲရှိတော့သူကြီးမှာပိဋ္ဌာကျင့်80 80ရှိနေတဲ့ဆန်းကပြန်ရောင်းလိုက်ပြီဆိုလို့ချင်းပိဋ္ဌာကျင့်120 30ဒီလိုဖြစ်သွားဒီအကြောင်းကိုခုနကအစင်းကဒကာကြီးကသူ့ကိုရှင်းပြတော့မှဘယ်လိုလုပ်ရမလဲဆိုတော့မှအစင်းကဒကာကြီးကသူမသိအောင်အဲ့ဒီကန္တာအောက်ကနေပြီးတော့သင်္သဇာလေးတစ်ခုခုပြလိုက်ခုပြီးတော့ကဲချိန်ညချိန်စမ်းမှာဆိုပြီးတော့သူ့ကိုပြောလိုက်တော့ချိန်လိုက်တယ်ချိန်ပြည့်တဲ့အခါသူမမြင်အောင်မဲ့ဒီတက်စားလေးဆွဲထုတ်လိုက်ပြန်ချိန်ကြည့်စမ်းမှာဆိုပြီးတစ်ခါထပ်ခိုင်းလိုက်ခိုင်းလိုက်တဲ့အခါကျတော့အလေးချင်းချင်းကမတူဖြစ်နေတယ်ဒီပုံစံပြောတယ်နော်ဒါကချိန်စင်းလေးတွတ်တော့အဖိုးကြီးကရိုးရိုးသားသားပါသူဒီလိုသိလို့လုပ်တော့မဟုတ်ဘူးအဲ့ဒါနဲ့ဘာလုပ်ကြလဲသူမှတ်မိတယ်လို့နာမည်နဲ့မှတ်မိတယ်လို့လူတွေထံကအကုန်လုံးသူရောချင်းပြန်ပေးတယ်သူရဲ့မှန်ရချက်ဖြစ်တယ်ဆိုပြီးတော့စိတ်မကောင်းလို့အကုန်လုံးယောကြီးပြန်ပေးပါတယ်နော်နောက်တစ်ခုကတော့ဂဟဏကုဒ္ဒဂဟဏကုဒ္ဒဆိုတာကတော့မိမိကဝယ်ယူတဲ့အချိန်ခါမှာချိန်ငွေကတွဲလုံးချထားတဲ့ကြိုးလေးရှိအဲ့ဒီကြိုးကိုအရင်မှမိမိကအသာလေးခိုင်ထားလိုက်ပြန်ပြီးရောင်းတဲ့အချိန်ခါကျတော့ကိုကကြိုးအဖျားကလေးခိုင်ပြီးတော့ဆွဲပြီးရောင်းတယ်အဲ့အလေးချိန်ကြီးမတူဘူးလို့ပြောတယ်နော်ဒါလေးလေးလက်ပတ်ပုံလေးနဲ့နောက်တစ်ခုကတော့ပရိသန္ဓကုဒ္ဒဆိုတာကတော့အဲ့ဒီချင်းတွင်မှာသူတို့ကအခေါင်းအပေါက်ကလေးလောက်ထားတယ်ချင်းတွင်ကိုနှစ်ထပ်သဘောလောက်ထားတယ်တစ်ဖက်ချင်းတွင်ရဲ့နှစ်ထပ်ထဲမှာအမတန်လေးတဲ့တန်ဖုံလေးကိုတွင်းထားတယ်တစ်ဖက်ချင်းတွင်ကတော့တန်ဖုံမတွင်းဘူးဟာလာဟင်းလေးလောက်ထားတယ်ကြည့်လိုက်ရင်ချင်းတွင်ချင်းကအတူတူပဲဒါပေမဲ့ရောင်းတဲ့ပုဂ္ဂိုလ်ကသူ့ချင်းတွင်အကြောင်းသူနားလည်နေတယ်နားလည်နေတဲ့အချိန်ကကျတော့ဘာလုပ်လဲသူတို့မှရှိကနေပြီးတော့ပြည်စည်းဝယ်ယူတဲ့အပိုင်းမှာတန်ဖုံနဲ့တွဲမထတဲ့ချိန်တွင်တဲမှာပြည်စည်းထည့်လိုက်တယ်။တန်ဖုံနဲ့တွဲထတဲ့ချိန်တွင်ဘက်မှာအလေးကိုထည့်လိုက်တယ်။အဲဒီတော့အလေးချိန်ကပုံများများရတယ်။သူတို့ဘက်ကိုပြန်ရောင်းတဲ့အချိန်ခါကျတော့တန်ဖုံနဲ့ထည့်ထားတဲ့ချိန်တွင်ဘက်မှာပြည်စည်းကိုထည့်လိုက်တယ်။တန်ဖုံနဲ့မထည့်ရသေးတဲ့ချိန်တွင်ဘက်မှာအလေးချင်းကိုထည့်ပြီးတော့မှရောင်းတယ်အဲ့ဒါဘုန်းကြီးသင်ပေးတာမဟုတ်ဘူးနော်ရှင်ရခင်ကပြုလုပ်ခဲ့တဲ့လုပ်ငန်းခွင်လေးလေးလှည့်ပြခဲ့တဲ့လုပ်ငန်းခွင်အကြောင်းကိုပြောတာပါတို့တော့ဘုရားရှင်သာသနာတော်တွင်တော့ဝင်ရောက်ခါရှင်ရန်ပြုလာတဲ့ပုဂ္ဂိုလ်တွေသည်ဒီလိုချိန်စင်းလက်ဒီမှလည်းရှောင်ကျင်ရနောက်တစ်ခုအတ္တပြာစင်းလက်အတ္တပြန်စင်းလဲဆိုတာကတော့အလုံးနားလေကြပါရင်ဝေတုချွေတုတွေလုတ်ပြီးတော့လင်းကြီးလှည့်ပြတာပဲအဲဒီတော့ဒီနေရာမှာဖော်ပြထားတော့ပုဂ္ဂိုလ်တို့ကရွှေခွက်၃ခုပြုလုပ်ထားတယ်ရွှေခွက်၃ခုပြုလုပ်ထားတဲ့အခါမှာရွှေခွက်တစ်ခုကအစ်စ်ဖြစ်တယ်ရွှေခွက်၂ခုကအတုဖြစ်တယ်ဒီရွှေခွက်တွေကသူကအမတန်ချမ်းသာကြော်ရတဲ့ပုဂ္ဂိုလ်တွေထံမှသူကသွားပြီးရောင်းတယ်ရောင်းလိုက်တဲ့အချိန်ခါမှာဒီရွှေခွက်တွေကိုဝယ်တဲ့ပုဂ္ဂိုလ်ကရွှေအစစ်ဟုတ်မဟုတ်ဘယ်လိုသိနိုင်မလဲဆိုတော့သူကမှတ်ကြောင်နဲ့တင်ပြီးရွှေခွက်အစစ်ကိုမှတ်ကြောင်နဲ့တင်ပြီးပြလိုက်တယ်။ပြပြီးတဲ့အချိန်ကကျတော့မှတကယ်တမ်းရောင်းတော့ရွှေခွက်အတူကိုရောင်းပြလိုက်တယ်။ပုံစံချင်းကအတူတူဖြစ်နေတယ်နော်။အဲ့ဒီပုံစံစနစ်အဖြစ်လေးလေးလှယ်ပြားခြင်းကိုကန္တကုဒ္ဒလို့ခေါ်ပါတယ်။အဲ့ဒီလိုကန္တကုဒ္ဒခေါ်တဲ့လေလေလှည့်ပြတဲ့လုပ်ငန်းရပ်ကိုဘုရားဘာသာဝင်သူတော်စင်မှန်ခဲ့ရင်တော့အလုံးရှောင်ရှားရမှာဖြစ်ပါတယ်နော်သို့တော့ဒီမှာကတော့သာသနာဝန်တန်ရှင်ယန်းတွေအတွက်ရှောင်ရှားဖို့ညာဘုရားရှင်ကဥဒေမီဟောကြားနေတော်မူပါတယ်
နောက်တစ်ခုကတော့မာနကုဒ္ဒမာနကုဒ္ဒဆိုတာကတော့၃မျိုးရှိနေပါတယ်နံပါတ်၁ကတော့ဟရိယဗေဒဖြစ်တယ်ဟရိယဗေဒဆိုတာကတော့ဇီဝထောပစတဲ့ပြည့်စည်ကိရိယာတွေကိုချိန်ကျွယ်တဲ့အပိုင်းမှာမလုပ်တယ်ချိန်ကျွယ်မဲ့ကိရိယာခွဲ့ဇီဝထောပထဲ့မဲ့ကိရိယာအဲ့ကိရိယာလေးအောက်မှာမတိမတအပေါက်ကလေးဖောက်ထားတယ်ဖောက်ထားပြီးတော့ခပြင်းပြင်းလေးအထက်ခိုင်းခပြင်းပြင်းအထက်ခိုင်းတော့အောက်ကခေါ်ချက်ကိုခမည်းများဆင့်ပြီးကြားသွားတော့တော်တော်လေးခမည်းများဆင့်ကြပြီးဆိုတော့မှအဲ့ဒီခါကျတော့မှခွက်ကိုပြည့်အောင်ဖြည့်ပြီးတော့မှချိန်တယ်သူတစ်ပါးကကပြန်ရောက်ပြီဆိုရင်အဲ့ဒီခွက်ကိုလက်ကလေးနဲ့အသာပိတ်ထားပြီးတော့မှပစ္စည်းထည့်ပြီးရောင်းပြန်တယ်အဲ့ဒီရောင်းတဲ့စနစ်ကတော့ဟရိယဗေဒခေါ်တဲ့အကျဉ်းစင်းလေးကိုခိုးခြင်းပဲဖြစ်ပါတယ်နောက်တစ်ခုသိခာဗေဒနံပါတ်2ကတော့ဆံစပါးတွေကိုချင်းတဲ့အခါမှာရမယ်အဲဒီဆံစပါးတွေကိုချင်းတဲ့အချိန်ခါမှာလဲစပါးချင်းကြံ့ကျင်နေတဲ့ပုဂ္ဂိုလ်တွေကတော့ပုံပြီးသဘောပေါက်ပါတယ်နော်ဘယ်လိုသဘောပေါက်ကြလဲလို့နေတော့မိမိကဝယ်ယူတဲ့အချိန်ခါမှာစပါးကိုခက်ဖြည်းဖြည်းလေးထည့်ပြီးတော့အသာခတ်မမော့ခင်းချင်းပြီးတော့ယူလိုက်တယ်မိမိကပြန်ပြီးရောင်းတဲ့အချိန်ခါမှာခက်မြန်မြန်အုံပြင်းစွာလောင်းထည့်ပြီးတော့မှရွရွလေးနဲ့ရောင်းချလိုက်တယ်ခက်မြန်မြန်ထည့်ရင်စပါးကအပေါ်မောက်ထည့်လာတယ်ခက်ပြင်းပြီးလေးထည့်နေမှဆိုရင်စပါးကပိုးပြီးသိပ်ပြီးသွားတယ်အဲ့ဒီနီးစဉ်အဖြစ်နဲ့လေလီလှဲပြတယ်ဒီလိုလေလီလှဲပြမှုကိုလည်းဘုရားရှင်ရဲ့ယပိသာဝကရိဟာရှောင်ကျင်ရမယ်နောက်တစ်ခုကတော့ရိစုဗေဒအဲ့ဒါကတော့လေယာရီတိုင်းတာတဲ့အချိန်ခါမှာပေရန်ခိုးတယ်ပြောမလားဘာလားမသိဘူးတစို့လက်ဆောင်စားပြီးတော့ကြီးနေတဲ့လေကိုသေးသွားအောင်သေးနေတဲ့လေကိုကြီးအောင်မြေခွက်ကြီးမြေကိုတိုင်းတာပေးတဲ့စနစ်ပဲအဲ့ဒီစနစ်မျိုးကိုလည်းဘုရားရှင်ရဲ့သာသနာတော်မှာမိတင်းနေတိုင်းနေတဲ့ဘုရားရှင်ရဲ့တပည့်တော်ကအမှန်ခက်ရင်မပြုတ်မကျင့်ပဲနဲ့လိုက်လာရှောင်ကျင်ရမယ်လို့ဒီလိုဘုရားရှင်ကသတ်မှတ်ထားတော်မူပါတယ်နောက်တစ်ခုကတော့ဩဃောဒနဝန်စနနိဂတိတာစီယောဂပတိဝိရတောဟောတိနော်ဩဃောဒနဝန်စနနိဂတိတာစီယောဂဆိုတာနဲ့ဗတ်စလို့အထက်ကရကဖွင့်ထားတယ်ဩဃောဒနဆိုတာကတော့ဒီစုပ်လက်ဆောင်စားပြီးတော့ပိုင်ရှင်မဟုတ်တဲ့ဇူတွေကိုပိုင်ရှင်ဖြစ်အောင်ပြုလုပ်ပေးခြင်းကိုဩဃောဒနလို့ခေါ်ပါတယ်ဝန်စနဆိုတာကတော့နည်းနည်းလေးလှက်ပတ်တဲ့သဘောကိုပြောတာနော်လှက်ပတ်တဲ့သဘောဆိုတာကဒီမှာပုံဥထုလေးတစ်ခုဖော်ပြထားပါတယ်တောသားတယောက်ကသမင်ငယ်လေးကတစ်ကောင်သမင်အကြီးကတစ်ကောင်နှစ်ကောင်သွားပြီးတော့ရောင်းလိုက်တဲ့အခါငမူးသမားတယောက်နဲ့သွားတွေ့ငမူးသမားကမလုပ်တယ်ဒီကောင်ကတော့ငါလှက်ကြည့်ဦးမယ်ဆိုပြီးတော့သူကဈေးသွားမေးတယ်သမင်ငယ်ကဈေးဘလောက်လဲသမင်အကြီးကဈေးဘလောက်လဲမေးလိုက်မေးလိုက်တော့သမင်းအငယ်ကတစ်ချက်သမင်းအကြီးကတော့နှစ်ချက်ဖြစ်တယ်။ဒါနဲ့ကဲဒီလိုဆိုရင်သူသမင်းငယ်ယူမယ်ဆိုပြီးတစ်ချက်ပေးလိုက်တယ်။ပေးပြီးသမင်းငယ်ကိုဆွဲသွားလိုက်တယ်။ဆွဲသွားပြီးမလှမ်းမကန့်ရောက်တဲ့အခါတစ်ခေါက်ပြန်လာတယ်။ငါဒီသမင်းငယ်ကိုမလိုချင်ဖြစ်နေတယ်။မင်းပြောတာကသမင်းကြီးကနှစ်ချက်လို့ပြောတယ်။အဲ့တော့ငါသမင်းကြီးကိုပဲယူမယ်ဒီသမင်းငယ်ကိုမယူတော့ဘူး။ဒီတော့မင်းကငါပထမငွေတစ်ချက်ပေးထားပြီးပြီ။ဒီသမင်းငယ်လေးကလည်းငွေတစ်ချက်တန်းတယ်။ဒီတော့ပထမတစ်ကြက်နဲ့ဒီသမင်ငယ်လေးတစ်ကြက်နှစ်ခုပေါင်းလိုက်ရင်နှစ်ကြက်ဖြစ်သွားတယ်အဲ့ဒါကြောင့်ငါသမင်အကြီးကိုငါပေးပါအဲ့ဒါဟိုကလည်းခတ်အာအာဖြစ်နေနော်အဲ့ဒါနဲ့ပေးလိုက်ပြီးရောင်းလိုက်တယ်လက်ဘပုံပါပဲဟုတ်တယ်မလားအဲ့ဒီနောက်တစ်ခုကတော့သာသိယောဂနိဂတိနိဂတိကတော့ယောဂဝတိနဝမာယာဝတိနဝအပ္ပမင်္ဂံပမင်္ဂံတိအမနေမနေတိအသောဝနသောဝနတိကတဝါပတိရူပကေနဝန်စနံဆိုပြီးဒီလိုဖွင့်ထားတယ်။ရွှေမဟုတ်တာကိုရွှေလုပ်ပြီးရွှေအတုကိုရွှေအစ်စ်လုပ်ပြီးတော့လင်းကြီးလှည့်ပြတယ်။ဗရမအစ်စ်မဟုတ်တာကိုဗရမအတုနဲ့လင်းကြီးလှည့်ပြတယ်။ဗရမအစ်စ်မဟုတ်ဘဲနဲ့ဗရမအစ်စ်ပါလို့ပြောပြီးတော့လင်းကြီးလှည့်ပြတယ်။အဲ့ဒီလိုအစ်စ်မဟုတ်တာတွေကိုအစ်စ်လို့ပြောဆိုပြီးလင်းကြီးလှည့်ပြတဲ့လုပ်ငန်းရက်ကိုဘုရားရှင်ကိုယုံကြည်သောကိုယ်ခွေရှိကနေတဲ့ဘုရားရှင်ရဲ့တပည့်တော်ကမှန်ရင်ပြုလို့ရမလားမပြုလို့ရဘူးလား
ရွှေတုဝေတုတွေပြီးပါမလားမပြီးပါဘူးလားမပြီးပါဘူးရွှေတိုင်းနေတော့ရောင်းပါတယ်ရွှေတဲ့ဘာတွေရောတယ်သိကြပါတယ်နော်ခမင်းမလေးရောတယ်အဲ့ဒီပုံစံစနစ်မျိုးတွေပြုလို့ရမလားမပြုလို့ရဘူးရောသံဖြုံးဖက်ထံကုန်ဘုရားရှင်ကနှိမ့်ချတော်မူပါတယ်နော်နောက်တစ်ခုကတော့သာသီယောဂပဲသာသီယောဂဆိုတာကတော့ကုဋ္ဌိလယောဂတစ်ခုကိုပြပြီးတော့အစ်စ်မဟုတ်တဲ့ပစ္စည်းဝတ္ထုတစ်ခုကိုရောင်းမယ်ဆိုပြီးတော့ပြလိုက်ပြတော့ကတော့ပစ္စည်းတစ်ခုပဲတကယ်ထုတ်ပေးလိုက်တဲ့ခါကျတော့အဲ့ဒီပစ္စည်းမျိုးမဟုတ်တော့ဘူးတကယ်ရောင်းမယ်လို့ရှင်းတမ်းမှပေါ်ပြလိုက်တာကတော့တကယ်ကောင်းမွန်တဲ့ပစ္စည်းပဲကောင်းပြီဒီပစ္စည်းကိုပဲထုတ်ပေးလိုက်မယ်ဆိုပြီးထုတ်ပြီးပေးလိုက်တဲ့ခါကျတော့ဒီပစ္စည်းနဲ့ပုံစံတော့ထူနေတယ်ဒါပြည့်နဲ့တကယ်ပစ္စည်းအစ်စ်ဟုတ်လားမဟုတ်ဘူးအဲ့ဒီဤစနစ်အဖြစ်လေလေလှည့်ပြန်ခြင်းကိုလည်းဘုရားဘာသာဝင်သူတော်စင်မှန်ခဲ့ရင်ရှောင်ကြရမယ်လို့ပြောလို့ဆိုလိုပါတယ်နော်နောက်တစ်ခုစေတနာဝဒဗန္ဒနာဝိပရာမောသအာလောဘသဟတာကာရပတိဝိရတောဟောတိစေတနာဖြတ်တော့ခြင်းဝဒတပ်ဖြတ်ခြင်းလက်တည်းရှိတွေကိုဖြတ်တော့ခြင်းမှလည်းရှောင်ကြရမယ်သူဘာလက်ခြေကိုသွားဖြတ်တော့တဲ့အလုတ်တိရစ္ဆာန်လေးတွေရဲ့လက်ခြေတွေကိုသွားပြီးဖြတ်တော့တဲ့အလုတ်ဒီလိုလုပ်ငန်းရတဲ့ကိုလည်းဘာမှမပြုတ်လို့ရဘူးတဲ့ကျွန်တော်ကဒီကကြီးတယောက်ပြောလို့ကြားလိုက်ပါတယ်စိတ်ထဲတော့ကြားလိုက်ချင်တဲ့စိတ်မကောင်းဖေလုံးတဲ့ပုဂ္ဂိုလ်ကသမီးကိုဆုံးမတဲ့ဒေါသဖြစ်ပြီးမျက်လုံးထိုးဖောက်လိုက်တယ်ဓာမျိုးတွေဗုဒ္ဓဘာသာလောက်ရမလားမလောက်ပါဘူးဒါကြီးအမတန်ရင်ထဲမှာကြားလိုက်ရင်ပဲစိတ်ထဲမှာဘယ်လိုဖြစ်သွားလဲအမတန်ခံစားရဖို့ကျွန်တော်ခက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 ်ဖြစ်မသွားဘူးလားဖြစ်သွားတယ်ကိုမွေးထားတဲ့သမီးပဲဒီသမီးကလည်းပဲအရွယ်လေးလို့မေးကြည့်လိုက်တော့၄၅၆နှစ်လောက်အရွယ်ရောက်နေပြီအဲဒီလောက်အရွယ်ရောက်နေတဲ့ဒီသမီးကိုမျက်လုံးထုံးဖောက်ပြစ်တယ်ဆိုတော့စဉ်းစားကြည့်ဘယ်လောက်ရင်နာဖို့ကောင်းလဲဟင်ဒီလိုလုံငန်းရည်ကိုဘုရားဘာသာရည်လို့ဖြစ်လာပြီဆိုရင်ပြစ်လို့ရမလားမပြစ်လို့ရဘူးနောက်တစ်ခုကတတ်ဖြတ်တယ်အဇဒရမင်းကဖခင်မေတော်ဖြစ်တဲ့မိမိသားရအမင်းကိုတတ်ဖြတ်သလိုဒီလိုတတ်ဖြတ်တဲ့လုပ်ငန်းရက်တွေကိုလည်းဘုရားရှင်ရဲ့သာသနာတော်ကိုယုံကြည်စွာကိုယ်ခွင့်ရှိခနေတဲ့သူတော်ကောင်းမှန်ခဲ့ရင်ရှောင်ကြရမလားမရှောင်ကြရဘူးလားရှောင်ကြရမယ်နော်နောက်တစ်ခုဝိပရာမောတဂုံဘာတိဟိပဋိသနာမူတန်တိအယံဂုံဘဝိပရိမာသောဝိပရိမာသောတိဟိမဝိပရိမာသောဂုံဘဝိပရိမာသောတိဓုဝိတော်သူကစီနေကြတဲ့အချိန်ခါမှာစီနေနေနဲ့ဖုံးလွှမ်းပြီးတော့လမ်းခင်းကိုတွေးဝေးအောင်ပြုလုပ်ပေးတယ်လမ်းလွှဲပေးလိုက်နောက်တစ်ခုခြုံဘုတ်ကြီးနဲ့ဖုံးအုပ်ပြီးတော့လမ်းမှန်ကိုလမ်းလွှဲဖြစ်အောင်ပြုလုပ်ပေးလိုက်ဒီလိုပြုလုပ်ပေးခြင်းကိုလည်းလာနာဝန္တရှင်ဟန်ဒီကမပြုတ်လို့တည်ဘာဖြစ်လို့ဒီလိုလမ်းလွှဲရလဲဆိုတော့အကြောင်းရှိတယ်လေရှေ့မှာသူတို့စောင့်သင့်တော်တဲ့နေရာကစောင့်ဆိုင်ပြီးလူယူဖို့အကြံအစီနဲ့ပြုလုပ်ခြင်းဖြစ်ပါတယ်နော်အဲဒီလိုသူတို့ဘာဒီကမမယွင်းယွင်းမှတ်သန်းမိလောက်အောင်ပြုလုပ်ခြင်းဆိုတဲ့လုပ်ငန်းရပ်တွေကိုမာယွင်းစာအယူအဆမှတ်တော့အောင်လမ်းမှန်ကိုလမ်းမှန်လို့မယူစားပဲလမ်းမှန်လို့ယူစားမိအောင်ဒီလိုလမ်းလွှဲပေးခြင်းဆိုတဲ့လုပ်ငန်းရပ်တွေကိုပြုလုပ်သင့်သလားမပြုလုပ်သင့်ဘူးနောက်တစ်ခုအာလောဘသဟတာကာရအဲဒီတော့ယွာနီကုန်းနေကိုသွားပြီးတရားလုံးဝင်ပြီးဓမြတိုက်တယ်နီကုန်းယွာနီကိုနီကုန်းတစ်ခုလုံးဝင်ပြီးတော့ဓမြတိုက်တယ်အဲဒီလိုပုံစံမျိုးတွေကိုလည်းမပြုလုပ်ရဘူးနောက်တစ်ခုကတော့သဟတာကာရနိုင်ချက်ကလူမိမိကအနိုင်ရနေပြီဆိုရင်အနိုင်ရတဲ့ဘက်ကနေပြီးတော့အမြဲတမ်းသူဘရဲ့ပစ္စည်းတွေသူဘရဲ့အသက်တွေကိုမမှုပဲအသာယူပြီးတော့ညှဉ်းပန်းနှိပ်စက်တယ်။အဲဒီလိုလုပ်ငန်းရမျိုးမှသာသနာ့ဝန်ထမ်းရှင်ယဟန်ဒီလည်းရှောင်ကြရမယ်။သာသနာတော်ကိုညွှန်ကြည့်သောကိုယ်ပွင့်ရှိကအနေတဲ့ဥပဒကဥပတိကမှမှန်ကဲ့ရင်လည်းရှောင်ကြရမယ်။ဒီဥစ္စာကတည်းကမိမိတို့လိုက်နာပြုခြင်းရမယ်သီလအပေါင်းနေတဲ့ကသီလတစ်မျိုးပဲဖြစ်ပါတယ်နော်နောက်တစ်ခုဘုရားရှင်ကဒီနေ့ဟောမယ့်မေဇိမသီလကိုဆက်ဟောပြီယထာဝပလေကေဘွန်းတော်သမဏပြမဏသတ္ထာတိယာနိဘောဓရာနိဘုံသိဋ္ဌဝါ
ဤဧဝရူပံဘိဇဂမဗုဒ္ဓဂမသမာရဘံအနုယောဒဝိဟရံတိဤကိယထဝပဏ္ဏတမျိုးသောကဤကိဘွန်တော်တမနာပြမနာအချို့သောတမနာပြမနာတို့သည်အချို့သောအရှင်တမနာပြမနာတို့သည်တတ္တရဏီကံကံရဲ့အချို့တရားကိုဤကိုမျိုးတန်လှည့်လှူဒန်းပူဇော်၍ထပ်အပ်ကုန်သောဘောဓနာနီခေဝေဘောဇဉ်တို့ကိုဘုံစိတ်တော်ဆက်သုံးကြကုန်ပြီ၍ဒေထုပုဂ္ဂိုလ်တို့သည်ဧဝရူပံဤသို့သဘောရှိသောဘိဇဂံမဗုဒ္ဓဂံမသမာရံဘဘိဇဂံပုဇဂံအဘောကိုဖြစ်စီခြင်းကိုအနိယုတ်တအစဉ်တည်းစိတ်တွန်းစားအထောက်လည်းရဝိဟရံတိနေထိုင်၍နေကြကုန်၏အချို့အချို့သောသမဏပြမဏအမိယနေတဲ့ပုဂ္ဂိုလ်ဒီဟာသူတို့ဘာတို့ကဖြင့်ကံနှင့်အကျိုးကိုဤကိုမျောတမ်းပြီးလှူဒန်းပူဇော်နေတဲ့ဗရာတရားပြန်ထမ်းပြီးလှူဒန်းပူဇော်နေတဲ့လူဘဝတို့ပစ္စည်းစုတွေကိုစားသုံးပြီးတော့ဘိဇဂံပုဇဂံအပေါင်းကိုဖြည့်ဆည်းခြင်းကိုအစဉ်တစက်ကြောင်းကြစိုက်လုံးလာကျုပ်ကိုအထောက်ပြီးနေထိုင်ကြတယ်။ဘာဒီလဲဆိုတော့မူလဘိဇံခန္ဓာဘိဇံဖလုဘိဇံအကဘိဇံဘိဇံဘိဇံမေဝပစ္စမံမူလဘိဇံအမြင့်မျိုးစစ်အချို့သစ်ပင်တွေကအမြင့်ကိုစိုက်မယ်ဆိုလို့ရှိရင်မရှင်းဘူးလားရှင်လေအဲ့ဒီလိုအပင်မျိုးတွေကိုတော့မူလဘိဇအပင်လို့ခေါ်ပါတယ်ခန္ဓာဘိဇတချို့သစ်ပင်တွေပရောဂတ်သို့သောသစ်ပင်တွေကြတော့အကိုင်းအခက်တွေကိုချိုးဆိုင်ပြီးလည်းမရှင်းဘူးလားရှင်လေဒါကြတော့ခန္ဓာဘိဇလို့ခေါ်တယ်တချို့ကြံခဲ့သောအပင်တွေကြတော့ဖလူဘိဇအစစ်ကိုစိုက်မယ်ဆိုရင်မရှင်းဘူးလားရှင်လေကြံတို့ဝါတို့ကအစစ်တွေကိုစိုက်ရင်လည်းရှင်လေဧကဘိဇကစွန်းတို့လိုဘာတို့လိုမျိုးစည်ကြီးကြတော့သူတို့ကအညွန့်ကိုဖြတ်ပြီးစိုက်ရင်လည်းမရှင်းဘူးလားရှင်းတယ်။နောက်ဗီဇဗီဇမိဝပစ္စမံတကယ်သစ်စစ်မျိုးစစ်တရစစ်ပိနေစစ်စတဲ့ဒီလိုအစစ်ကြီးကိုစိုက်ပြုတ်မှရှင်တဲ့အပင်တွေကိုတော့ဗီဇဗီဇလို့ခေါ်ပါတယ်။ပေါင်းလိုက်တော့ဗီဇကဗီဇကံဘယ်နှမျိုးရှိလဲ၅မျိုး။အဲ့တော့အဲ့ဒီဗီဇကံ၅မျိုးအပြင်ဗုဒ္ဓဂါမဆိုတာကတော့ခဏကကြီးပွားပြီးတွတ်တဲ့ပြီးဖြစ်နေတဲ့သစ်ပင်အပေါင်းအဲ့ဒီကြီးပွားတွေ့တဲ့ပြီဖြစ်နေတဲ့သစ်ပင်အပေါင်းကိုဖြည့်ဆည်းခြင်းဘိဇကံအမျိုးမျိုးကိုဖြည့်ဆည်းခြင်းမှရှောင်ကျင်ရမယ်။ဒါကတော့လူပုဂ္ဂိုလ်တွေနဲ့တော့မဆိုင်ဘူးနော်။သာသနာ့ဝန်ထမ်းရှင်ရည်အတွက်သီးသန့်ဥတည်ပြီးတော့ဖြည့်ရှင်ကပြညတ်တော်မူတဲ့သစ္စာဖို့ဖြစ်ပါတယ်။ဣဒံဘိသဟောတိသီလသမိန်ဒါကတော့သူလိုက်နာပြုခြင်းရမယ်သီလကျင့်စဉ်အပေါင်းတွင်တစ်မျိုးသောသီလကျင့်စဉ်ဖြစ်ပါတယ်။နောက်တစ်ခုယထဝပဏ္ဏဧကိဘွန်တော်သမဏပြမဏတတ္ထတိယနိဘောဓနာနိဘုံသိကြဝါတိဧဝရူပတဏိတိကာရပရိဘောကအနုယုတ်တဝိဟရံတိတေယတိတံအနတ္တဏိဒိဗ္ဗနတဏိဒေဝထတဏိဒေယနတဏိဒေတယနတဏိဒေခန္ဓတဏိဒေအမိတတဏိဒေဣတိဝဣတိဧဝရူပတဏိတိကာရပရိဘောကပရိဘတောဟောတိဣဒံပိသာဟောတိသီလသမိန်အချို့အချို့သောသမဏပြမဏအမိယနေတဲ့ပုဂ္ဂိုလ်ဤဟာကံဤအကျိုးကိုဤကိုမျောတမ်းပြီးအလူရှင်တို့ကလှူဒန်းပူဇော်ထမ်းစေသဘွယ်သောဖွယ်တွေကိုခေစားကြပြီးတော့ထိုလှူဒန်းပူဇော်တဲ့ပစ္စည်းအမျိုးမျိုးကိုသုံးမိသိသိချင်းကိုပြုပြီးတော့သုံးဆွဲခြင်းကိုအစဉ်တစိုက်လိုက်နာပြုခြင်းပြီးနေထိုင်ကြတယ်။ဘာဒီလဲလို့ပြီးတော့အနတ္တဏိတိထမင်းကိုသုံးမိသိသိထားခြင်းဆွမ်းကိုသုံးမိသိသိထားခြင်းပါဏတ္တဏိတိဖြောရင်အဖြောရမကအမျိုးမျိုးတွေကိုသုံးမိသိသိထားခြင်းဝဋ္ဌတ္တဏိတိဟိုတငံအမျိုးမျိုးတွေကိုသုံးမိသိသိထားခြင်းယာနတဏိတိစီးနှင်းလိုက်ပါဖို့ရရင်အမျိုးမျိုးတွေကိုသုံးမိသိသိထားခြင်းဗေယနတဏိတိအယနေရာတွေကိုသုံးမိသိသိထားခြင်းခန္ဓာတဏိတိအနန္တအမျိုးမျိုးတွေကိုသုံးမိသိသိထားခြင်းအာမိတတဏိတိနော်ကျွင်းကြံနေသေးတဲ့ပစ္စည်းအာမိတအမျိုးမျိုးတွေကိုသုံးမိသိသိထားခြင်းဖြစ်ပါတယ်နော်အဲ့တော့အဲ့ဒီပစ္စည်းအမျိုးမျိုးတွေကိုသိသိတဲ့အပိုင်းမှာနည်းနည်းလေးဘုသူကြတော့ထပ်ပြီးပြောပါမယ်ဘုန်းကြီးတို့
جون ده يا جماعة يقولوا جون يا سول لدرجة بوزوجي أبي أري جون هو جون ده يا جوجا كبيا كودي أبشي لدرجة بوزوجي يعني هو جون ده ما سافع دافع بيزي وطوم يا كو دومي تنسي بويا أجب بياشينا كنجو دومو كي باري تلا شيء يكين دومك بنيرو لوجيني كا زلون جون دولو جون ده أنما لا بيرو ဖျားမှုရှိတဲ့သံဃာတော်အတွက်ဆုံးခွင့်နဲ့လူတန်းပူဇော်ကြတယ်အဲဒီလိုပူဇော်တဲ့အပိုင်းမှာသူတို့ကအလှည့်မရဖြစ်နေတယ်အလှည့်မရဖြစ်နေတော့သူတို့ကလည်းကြားရှိစွာအလှည့်ကြသည့်အဖြစ်ဤပစ္စည်းတွေနဲ့ကျောင်းပောင်းခြင်းမှာလှဲနေတဲ့ဆောင်းဆိုင်ပြီးမနေနိုင်ဘူးမနေနိုင်တဲ့အခါကျတော့ဆရာနာနာမထေမြတ်ကအကျိုးကြောင့်တင်ပြဆရာထားတဲ့အခါမှာဒီပစ္စည်းတွေဟာသံဃာတော်အတွက်ယဉ်ညွတ်ထားပြီ
ြင်အဘမလဲစသည်ဖြင့်မင်းမြန်လျောက်ထားတဲ့အခါအရှင်အနန္ဒဂရုမြတ်ကလည်းဘုရားရှင်ထံသို့အကျိုးကြောင့်အစုံလင်ကိုကုန်းစင်အောင်တင်ပြလျောက်ထားတော်မူခဲ့ပါတယ်။ထိုအခါမှာဘုရားရှင်ကပစ္စည်းများတုံလုံးဖို့ရန်အတွက်ဘာနာဒိုက်များကိုသင့်တင့်တဲ့အကြောင်းအစုံအပြားကြတဲ့တဏှာမှပြုလို့ဖို့ရန်ခွင့်ပြုခဲ့ပါတယ်။တနည်းပြောရင်တော့အစွန်အပြတ်ပြနေတဲ့ကြောင်းလုံးကြုံရေးကောင်းတဲ့ကြောင်းဒီကိုဗန္ဓာတို့များထားဖို့ရအတွက်သံဃာတော်ကနေသမုတ်ပြီးတော့ပြုလုံနိုင်တဲ့ထိုကြောင်းထဲမှာထိုလှူပဲဝတ္ထုပစ္စည်းစုတွေကိုသုံးပြီးသုံးစီထားနိုင်တယ်စသဖြင့်ဒီလိုဖွင့်ပြထားပါတယ်ခုဒီနေရာမှာပြောလို့တဲ့အရေးပဲကတော့ဘုန်းကြီးတို့မနေ့ပိုင်းမှာဆွန်းနေအကတ်ခံလိုက်ပြီအကခံလိုက်တဲ့ဆုံးနေဟင်းတွေကိုနောက်တနေ့စမ်းမယ်ဆိုပြီးသုံးမိသင်္စီထားခြင်းမျိုးကိုဆိုလိုပါတယ်အကမခံရသေးပဲနဲ့ခုလိုကပ္ပယကာရကံများကစီစီစီမံခံကွက်ပြီးတော့အဆောက်အုံသုံးမိသင်္စီထားတဲ့စနစ်ကိုတော့မဆိုလိုပါဘူးဒီနေ့အကခံလိုက်တဲ့ပစ္စည်းဒီနေ့စားဖွယ်သောက်ဖွယ်ဒီနေ့ပဲကိုယ်အောင်ဖုံးပေးခြင်းဖုံးပေးပါနောက်နေ့အတွက်ခြံထားတယ်ဆိုတဲ့လုပ်ငန်းကိုမပြုလို့ရဘူးဒီချက်နဲ့ပတ်သက်ပြီးနည်းနည်းလေးတော့ဘုန်းကြီးထက်တော့ပြောကြည့်ပါလေပြောတော့မပြောချင်ဘူးနော်မပြောချင်ရင်လည်းပြောပါတချို့ကမ္မီယကာရကတွေကနားလဲတယ်ပုံနေတဲ့ဟာတွေကိုပေါင်းစုမိသူဟာတို့နှွေးနဲ့ထားပြီးတော့မနေ့ကျတော့ထပ်ကတယ်ကမ္မီယကာရကကသူ့ဟာတို့နားလဲလို့ဘုန်းကြီးတွေရဲ့မယောကမပါပဲနဲ့ပြန်ကတ်တယ်ဆိုရင်တော့အဆက်ပါတယ်လို့ဒီလိုဝန်ကြီးချုပ်ကဖော်ပြထားတယ်သို့တော့ဒုကမ္မီယကလိမ်ပါတယ်တို့စားလို့ပေါ်တာတွေကိုဒီချင်းဒီလိုလုံးမှာပဲဆိုတော့သိတဲ့စိတ်ထားနဲ့အဲ့ဒါစွန့်ရင်တော့အဲ့ဒါကမအပ်ဘူးအဲ့ဒါကိုယ်စိတ်တက်ကိုကိုပြန်ပြီးဆန်းစစ်ဖို့တော့လိုပါတယ်ကိုကအလျားပြစွန့်နေဆိုရင်တော့အပ်ပါတယ်အလျားကတော့သိမပြတ်ဘူးသူနှစ်ဖန်ချင်တော့ပြန်လှူမှာပဲဆိုတော့ညှို့လင်းချက်ရှိပြီးကပ္ပယကိုစွန့်လိုက်တယ်ဆိုရင်တော့အဲ့ဒီလိုညှို့လင်းချက်နဲ့စွန့်တဲ့ပစ္စည်းမျိုးဒီကိုတဏှိတိလို့ခေါ်ပါတယ်နော်သူမိမိတော့သုံးဆွဲခြင်းဓာတ်ဒီကိုမပြုတ်လို့ဆိုပြီးဘုရားရှင်သိက္ခာပုဒ်တော်ပညာထားတယ်။ပါဠိအဘတင်းစေဆိုပြီးတော့လည်းပညာထားတော်မူပါတယ်။